Dual Studium ဆိုတာကhospital နဲ့မတူဘူးthat degree program တက်နေရင်နဲ့ at the same time မှာ company တစ်ခုမှာအလုပ်လုပ်တာပေါ့နော်ဒါပေမဲ့ A level ပြီးထားတယ်ဆိုလို့ရှိရင်တော်တော်လေးကျတို့လောက်ရကန်ရတာပေါ့ပိုအဆင်ပြေသလိုကျောင်းသားအတွက်လည်းနည်းနည်းလေးအခက်အခဲမရှိနိုင်ဘူးပေါ့နော်Hello အားလုံးပဲမင်္ဂလာပါချစ်ပင်းကြီးဒီနေ့လေဂျာမနီနဲ့ပတ်သက်ပြီးတော့ချစ်ပင်းကြီးတို့လက်ရှိပြီးသား service ကနောက်ထပ်မိတ်ဆက်ပေးမယ် service အသစ်ကလေးတစ်ခုရဲ့အကြောင်းဒီနေ့တေချာလေးပြောပြမယ်အသစ်ကိုပဲမိတ်ဆက်တာတော့မဟုတ်ဘူးပေါ့နော်အမှန်တော့အဲ့ program ကကျဲက last year ရဲ့ page မှာမတင်ပြခဲ့တာဒါပေမဲ့အဲ့အတွက်ပြင်ဆင်ပေးနေတဲ့ကလေးတချို့တော့ရှိရပေါ့နော်ဘာဖြစ်လို့လဲဆိုတော့ချစ်ပင်းကြီးတို့ English မှာဆိုလို့ရှိရင်ဂျာမန်စာနဲ့ပတ်သက်ပြီးတော့class တွေအများကြီးအခုဆို batch 8အထိရောက်သွားပြီပေါ့နော်အတန်းတိုင်းလူပြည့်တဲ့ဂျာမန်စာအရင်စိတ်ဝင်စားလာကြတယ်ချစ်ပင်းကြီးတို့လုပ်တဲ့ program လေးမှာလည်းစိတ်ဝင်စားတဲ့ကျောင်းသားတွေများတယ်အဲ့ဒါပါလဲဆိုဂျာမနီမှာ public university သွားတက်တာရဲ့တစ်ချက်နောက်တစ်ခုက Ausbildung လို့ခေါ်တဲ့ဒီ vocational training လေးပေါ့နော်အဲ့ဒါတစ်ခုအဲ့ဒါကတော့အနေဆုံးဂျာမန်စာ B1 ရှိရမယ်ပေါ့ဟာလား public university သွားရင်တော့ English top program နဲ့တော့သွားလို့ရတယ်တချို့ကဂျာမန်ထော့နဲ့မရဘူးလားလို့ပြောတယ်ဒါပေမဲ့ it's going to be very difficult เนาะအဲ့ဒါကြောင့်မို့လို့ကိုကဂျာမန်စာကိုလည်းကျွမ်းကျင်အောင်လုပ်နေရင် English top ကိုသွားလိုက်တာတော့ပိုကောင်းတယ်ဘာဖြစ်လို့ဆိုတော့ဂျာမန်လိုဘိုးမှာကျောင်းတက်တယ်မယ်ဆိုအနည်းဆုံး C1 C2 C1 အနည်းဆုံးပြီးထားမှဂျာမန်လိုလိုက်လုပ်နိုင်မှာမဟုတ်ရင်အရင် struggle လုပ်ရလိမ့်မယ်เนาะသူ့ရဲ့ဘာသာရပ်ကခက်တာနဲ့ဂျာမန်စာကိုမနှဲမီအောင်လိုက်ရတာနဲ့ဆိုအရင်ခက်ခဲတဲ့ကလေးတွေမြင်ဘူးလေအဲကြောင့်မို့လို့ English top program နဲ့သွားမယ်ဆို IELTS ပြင်ရတာတွေလည်းရှိတယ်ပေါ့အဲ့တော့အခုဒီနေ့ပြောချင်တာpage မှာမကြေညာသေးတဲ့ဟာပေါ့နော်ကျတို့အဲ့ B1 ကလေးတွေဆိုကျတို့ရှိမှာဂျာမန် native နဲ့ကျတို့ပြင်ပေးတယ်အဲ့တော့အဲ့ကလေးကတယောက်ဆိုလို့ရှိရင်သူဂျာမန်စာစာရဲ့ B1 ရှိပြီလားကျတို့အခု B2 ပြင်ပေးနေရပေါ့အဲ့ B2 ပြင်တဲ့ကလေး2ယောက်ရှိရဲ့ကျတို့မှာအဲ့ထက်ကလေးတယောက်ကဒူဘိုင်းမှာနေတာပေါ့သူတို့ကြတော့ကျတို့ကမလုပ်ပေးမှလဲဆိုလို့ရှိရင်ဒီကလေးလေးကိုကြတော့အစာရဂျာမန်စာလည်းရှိ A level ကြီးလည်းရှိထားတာဖြစ်တဲ့ကြောင့် Dual Studium နဲ့ကိုကျတို့က introduce လုပ်ပြီးမှာအဲ့ Dual Studium ဆိုတာပါလေဂျာမနီမှာ Dual Studium ဆိုတာကတချို့တွေအကြောင်းသားတွေမသိတဲ့သူတွေရှိသေးတယ်ပေါ့နော်အဲ့တော့ Dual Studium ဆိုတာကAusbildung နဲ့မတူဘူးthat degree program တက်နေရင်နဲ့ at the same time မှာ company တစ်ခုမှာအလုပ်လုပ်တာပေါ့နော်အဲ့တော့ဟိုဘက်မှာကျတော့ကျောင်းပြီးရင် intern တွေရှာကြတယ်အလုပ်တွေရှာကြတယ် company ကောင်းကောင်းတွေကိုဟာလာအလုပ်တွေရှာကြတယ်အဲ့တော့ degree program တက်နေတဲ့အချိန်မှာ part time တွေလုပ်ကြတယ်ဒါကပုံမှန်ပဲဒါပေမဲ့ဂျာမန်စာ B2 ရှိထားတယ်ဆိုရင် Dual Studium ကကြတော့ဒါထားလိုက်ပါတော့မှာဂျာမနီမှာရှိတဲ့ Volvo လို့ထားလိုက်ပါတော့တခြားDHL company ကိုထားလိုက်ပါအဲ့လိုမျိုးတကယ် company အကြီးကြီးနဲ့ public university တွေနဲ့ partner လုပ်ထားတဲ့program တွေပေါ့နော်အဲ့တော့ तू က Ausbildung ကကြတော့ vocational ဖြစ်တော့ degree မဟုတ်ဘူး certification ကိုပဲ3နှစ်ခွဲလုပ်ရတယ်လို့ရှင်းပြခဲ့ဘူးလေအဲ့ဒါကဂျာမန်စာ B1 ဒါပေမဲ့ B2 C1 လောက်ရှိထားတဲ့ကလေးဆိုလို့ရှိရင် B2 ကိုဒီ certificate ရထားတယ်ဆိုကြပါစို့ဒါဆို C1 level ဖြစ်သွားပြီအဲ့ကလေးကလည်းအရန်ဟို fluency ရှိရကောင်းတယ်ဆိုရင်ချက်ပြီးလို့ကဘယ်လိုပြောရမလဲဒီ partner universities တွေနဲ့ဒီသူတို့ company တွေနဲ့ချိန်ထားတဲ့ဟာမှာ Dual Studium ဆို Dual အလုပ်လုပ်ရင်းနဲ့ကြောင်းတက်ရင်းနဲ့ဆိုတာမျိုး तू ကဘာကို guarantee လုပ်ပေးလဲဆိုတော့ 100% guarantee တော့မဟုတ်ဒါပေမဲ့ဒီ company တစ်ခုမှာဟလာဒီလို company ကြီးတစ်ခုကိုစပြီးတော့သူတို့ ਨੇ ကြောင်းတက်တဲ့တောက်လျှောက်လုံးမှာဟာလာ interview တွေဝင်ရမယ် CV တွေပြင်ရမယ်ဒီဘက်မှာလည်းကြောင်းတက်နေတယ်တကယ် potential ရှိတဲ့ကျောင်းသားတွေ company တွေကသဘောကျတယ်ဆို Dual Studium ကိုလုပ်ပေးတာအဲ့တော့လုပ်ပေးတဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင်တခြားကျောင်းသားတွေလိုကျောင်းကြီးပဲတက်ပြီး part time လုပ်ရင်းနဲ့ပြီးမှအဲ့လို internship တွေလုပ်ပြီးရှာစရာမလိုတော့ဘူးများသောအားဖြင့် higher chances to get a job in that particular company အဲ့ particular company မှာကိုကအစတည်းဒီ junior အနေနဲ့အလုပ်လုပ်သွားရင်လည်းဒီဘက်မှာလည်းကျောင်းတက်ဒါပေမဲ့အရန်ပင်ပန်းတယ်ပထမဦးဆုံးတစ်ချက်ကကိုဂျာမန်စာကတချို့ဒီဘက်မှာလေmaster ပြီးသွားတဲ့လူတွေရှိတယ်ဂျာမန်စာကို bachelor ပြီးတဲ့သူတွေရှိတယ်အဲ့လိုလူတွေဆိုလို့ရှိရင်လည်းဂျာမန်စာ B2 certificate လည်းကင်ထားတယ်ဆိုလို့ရှိရင်ချက်ပြီးလို့အဲ့ဒါလုပ်ပေးလို့ရတယ်တချို့နာမည်ကြီးလို့ IU လေလို့ universities တွေဂျာမနီမှာသူတို့တွေလည်းချိန်ထားတဲ့ company တွေဆိုလည်းအများကြီးပဲရှိရလေချက်ပြတည်လားကျတော့ public university ကိုပို့ပြီးတော့အားပေးတယ်ဒါပေမဲ့တချို့လို့ IU တို့ဘာလို့လိုမျိုးကျောင်းနေဆိုလို့ရှိရင်လည်း company အကြီးကြီးနဲ့ချိန်ထားတာတွေရှိရဲ့private university က
ဟိုကမဖြစ်ရဘူးမဟုတ်ဘူးပေါ့နော်မတက်ရဘူးမဟုတ်တယ်မဲ့ကိုသဘောကိုဆောင်တာပဲလေနော်ချေတို့ကတော့အကောင်းဆုံးရှင်းပြပေးလိုက်တယ် public university ကိုပိုအားတာတယ်လို့ပြောထားပြီးသားဒါပေမဲ့ကို plan နဲ့ကိုလုံးနိုင်တယ်ထင်လို့ရှိရင်ကိုကတချို့ဟာတွေဝင်လို့မရဘူးထင် private ကနေဝင်ကြတဲ့ကလေးတွေလည်းရှိတယ်ပေါ့နော်ဆိုတဲ့အခါကျတော့ yeah အဲ့တော့ဆက်ပြပြမယ်အဲ့တော့ OS builder ကကျတော့ဟို certification ပဲရတယ်ပြီးသွားတဲ့ခါမှာဒီခုနကပြောရဲ Jewel Studio လို့ပြောတဲ့ဟာကကျတော့အများကြီးပင်ပန်းတယ် companies တွေဆိုတချို့ဆိုရင်4-60လောက်ကိုသူတို့က CV တွေတင်ရတယ်ဝင်ခွင့်တွေရဖို့ပေါ့နော်ဒီ companies တွေမှာဟိုအလုပ်ရဖို့ကြိုးစားကြတယ်ဘာလို့ဆိုတော့အဲ့ဒါတွေကလည်း8 scheme ကလည်းရှိပြီးသားအဲ့ program ကလည်းလေဆိုတဲ့အခါကျတော့အဲ့ဒါကိုအဓိကရှင်းပြချင်တာ shipping group မှာ English မှာလာပြီးတော့ consultation ယူရ Jewel Studio နဲ့ပတ်သက်ပြီးတော့ယူရဲကလေးရှိတယ်ဒါပေမဲ့အများကြီးမဟုတ်ဘူးဘာလို့ဆိုအဲ့ဒါအရန်ခက်ခဲတဲ့ကိစ္စတခုကျောင်းသားကလည်းအဲ့ကျောင်းတက်နေတဲ့ထောက်လျှောက်ကတော်တော်ပင်ပန်းလိမ့်မယ်အလုပ် stress လေးရှိမယ်ကျောင်း stress လေးရှိမယ်အဲ့တော့ဟိုချက်ပြောချက်တဲ့ဘောကဂျာမန်စာကိုဂျာမန် taught လို့ပြီးတဲ့ကလေးတွေဟာဟိုများသောဖြင့်မဖြစ်နိုင်ဘူးလို့ပြောတာမဟုတ်ဘူးအရန်ပိုခက်ခဲလိမ့်မယ်အဲ့တော့ဂျာမန်စာကို B1 ပြီးလို့ C1 ကိုပြင်နေတဲ့အချိန်ဆိုရင်အဲ့ဒီဒီပေါ့နော် Jewel Studio ကိုရှောက်လို့ရတယ် major တွေအများကြီးပဲရှိတယ်တချို့က computer science ရှိတယ် business နဲ့ပတ်သက်တာတွေရှိတယ်ပေါ့နော်ဒါတွေကတော့စိတ်ဝင်စားရင်ဟို consultation လဲ function လာယူလို့ရတယ်လို့ကိုယ့်ကိုယ်လည်းလေ့လာလို့ရတာတွေလည်းရှိတယ်ပေါ့နော်ပြောချင်တာကြတော့နောက်တစ်ခုကကြတော့ပေါ့နော်ဟိုအဲ့ဒီ scheme နဲ့ပတ်သက်ရင် preparations တွေလည်းအများကြီးလုပ်ရတယ်စိတ်ကလည်းရှိရတယ်ဒါပေမဲ့အဲ့ကျောင်းပြီးသွားတဲ့ကလေးတယောက်ဟာအရန်ကိုကောင်းသွားပြီလို့တော့ပြောချင်တယ်အဲ့တော့တချို့မိဘတွေကကိုသားသမီးတွေဟလာအသက်ငယ်သေးတယ်အခုဆို Jerusalem မှာဆိုရင်ဂျာမန်စာကလေးလေးတွေအတန်းတွေစဖွင့်နေပြီပေါ့နော်ကလေးဘွားတွေကပြင်ဆင်ထားတာဆိုအရန်ကောင်းတယ်အဲ့ချက်ရှိမှာအခု B2 လုပ်နေတဲ့ကောင်လေးဆိုလို့ရှိရင်လည်းသူကငငယ်တွေကလူဂျာမန်ရုပ်ရှင်တွေပဲကြည့်တယ်ဂျာမန်စာကိုအရန်သူက crazy ဖြစ်တယ်ပေါ့နော်အဲ့ဒါတခုကိုပြောချင်တယ်နောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင်ဂျပန်တို့အနေနဲ့ကပြင်ပေးတဲ့ခါမှာလည်းတည်တည်ချာချာလေးကိုဟို responsibility အပြည့်ယူပြီးတော့ consultation ပေးတယ်အဲ့ဒီကလေးကိုဆိုလဲချေက okay ဒီဘက်မှာလုပ်ရင်သဆက်လို့ B2 ကိုလည်းဆက်လုပ်သွားပြီးရင် HGO studio မှာချေရအောင်လုပ်ပြီးမယ်အဲ့လိုမျိုးလုပ်တဲ့ခါမှာလည်း guarantee တော့မဟုတ်ပေမဲ့နှစ်ဦးနှစ်ဖက်စိတ်ရှိဖို့လည်းလိုတယ်အကောင်းဆုံးဖြစ်ဖို့အကြံပေးနိုင်ဖို့လည်းတော့လိုတာပေါ့နော်အဲ့ဒါတော့ရှိတယ်စိတ်ဝင်စားတယ်ဆိုအတန်းပညာအပြည့်မိဖို့ကလည်းအရေးကြီးတယ်အနည်းဆုံးဟာလာသူတို့က12တန်းပညာရေးတောင်းတယ် A-level တွေပါရှိထားရင်တော့ပို့ပြီးတော့အဆင်ပြေတယ်ကိုနိုင်ငံရဲ့12တန်းကိုသူတို့ကပြန်တော့စေအောင်မှာပေါ့နော်ပြန်တော့စေအောင်မှာဖြစ်တယ် admission တွေလောက်ရမှာရှိတယ်ဒါပေမဲ့ A-level ပြီးထားတယ်ဆိုလို့ရှိရင်တော်တော်လေးဟိုကျတို့လောက်ရကန်ရတာပေါ့ပိုအဆင်ပြေသလိုចောင်းသားအတွက်လည်းနည်းနည်းလေးအခက်ခဲမရှိနိုင်ဘူးပေါ့နော်အဲ့တော့ A-level ပြီးထားတယ်တချို့ OSSD ပြီးထားတယ်ဆိုလဲလာပြီးတော့ဟိုဟာပေါ့နော် consultation ယူလို့ရတယ်အဲ့တော့အဲ့ဒါတွေလိုရနောက်ပြီးတော့ဟို IELTS တွေပြရမှာရှိတယ်ဂျန်နာတွေကတော့အသေးစိတ်တွေကိုဟိုအချိန်မေးလာမေးလို့ရတယ်ပေါ့နော်ဆိုတော့ဒီ Jewel Studio ဒီပြီးသွားတယ်ဆိုရင် bachelor's ရမှာလေเนาะ degree ရတာတော့ဒါကတော့ဟို white collar job ကိုပို့ပြီးသွားနိုင်တယ်လို့ကိုကတကယ်ကြီးဟလာတကယ်လို့ technician တို့ plumber တို့ painter တို့အဲ့လိုမျိုးပေါ့နော်အဲ့ဘက်ကိုပို့ပြီးတော့လက်တွေ့ကိုပို့ပြီးစိတ်ဝင်စားရဲဆိုလဲ vocational ကိုသွားလို့ရတယ်ချေတို့ကတော့ဟိုကတော့ပါတီကတော့ပါဆိုကျောင်းသားတယောက်ရဲ့ academic background ကိုတော့သိချာတော့ကြည့်ရပေါ့နော်အဲ့တော့အဲ့ဒါတွေရှိအဲ့တော့ကျောင်းသားတွေကဂျာမနီသွားဖို့လေ US ကကလေးတွေလည်းဂျာမနီကိုလာမေးကြတယ်ချေတို့ရှိမှာအခုလက်ရှိပေါ့နော် US ကလည်းတိတ် political situation ကတိတ် stable မဖြစ်တာ US ဘက်က constitution ယူရဲအဲ့လို Singapore တို့ Dubai တို့ဘက်ကကလေးတွေဂျပန်ဘက်မှာနေတဲ့သူတွေအရင်စိတ်ဝင်စားကြတယ်ပေါ့နော်အဲ့အတွက်ကြောင့်မို့လို့နောက်တစ်ခုကကြတော့ဟိုတကယ်တမ်းကိုကဓာတ်တွေကိုပြင်တဲ့အခါမှာဒီခီးလန့်တစ်ခုကိုမသွားခင်တည်းကလည်းစိတ်တွေပင်ပန်းမယ်လူပင်ပန်းမလို့ဟိုဘက်ရောက်ရင်လည်းဒါကကိုယ့်အတွက်အချိန်ဆိုတာတော်တော်လေးကိုရှားသွားလိမ့်မယ်ပေါ့ဟလားဘာဖြစ်လို့လဲဆိုစာရမ်းလောက်ရတော့မယ်ဒါပေမဲ့အဲ့3နှစ်ခွဲလောက်ကိုတော်တော်လေးကိုပြင်ဆင်လောက်ကင်ပြီးရဲ့ခါမှာဟို higher chances to get a job အဲ့ဒီမှာလို့မလို့အဲ့ဒီမှာအလုပ်အတွေ့အကြုံရော degree ရောတခါတည်းပြီးတော့ master ဆက်တက်ချင်တဲ့ကလေးဆိုတက်လို့ရတယ်ဒါပေမဲ့ hospital ကကြတော့အဲ့လိုမျိုးရတော့မဟုတ်ဘူးပေါ့နော် hospital ကကြတော့ဟိုစာအရန်ကြီးကိုဘယ်လိုပြောမလဲမလုပ်ချင်တဲ့ကလေးတွေတိတ်ပြီးတော့ဟိုဝါသနာမပါတဲ့ကလေးတွေဆိုလို့ရှိရင် hospital ဘယ်ဟာပဲဖြစ်ဖြစ်သူကလည်းသူအားတချက်အားနဲ့ချက်ကတော့ရှိရပဲเนาะဆိုတဲ့ခါကျအဲ့ဒါလေးတော့ပြောချင်တယ်ဟိုကိုကတော့ကိုအကြံဉာဏ်ကိုယူပြီးတော့မှ decision ချစီချင်တာချက် decision ကိုယူစရာမလိုအဲ့ဒါတော့နောက်ပြီးတော့ cost တွေတွက်ရမှာရှိရပေါ့နော်ကိုတကယ်စာအရန်တော်တယ်ဟိုပညာရေးထူးချွန်တဲ့သူဆိုလို့ရှိရင်ဒီလို pathway မျိုးသွားတင်တယ်စာသိပ်တော်တဲ့ကလေးတွေကဒီလို B1 ထိပြင်ရတယ် B2 ထိပြင်ရတယ်ဆိုတာအရင်
အချိန်တော့ပေးရပါမယ်ပေါ့နော်သူကလည်းသူ့လိုဖြစ်သွားလိမ့်မယ်လို့တော့ချက်ပင်ကြီးကယုံကြည်တယ်အဲ့ခါကျတော့အားလုံးပဲကျေးဇူးများကြီးတင်ပါတယ်ချက်ပင်ကြီးဗီဒီယိုရှင်းမှာဆိုလို့ဒီမှာပဲရက်လိုက်မယ်နော်နောက်ထပ်တကယ်ကိုကောင်းမွန်တဲ့ content တွေနဲ့တေချာပြင်ဆင်ပြီးပြန်လာခဲ့ပါမယ်လို့ပြောရနေဆုံးသက်လိုက်တယ်နော်အားလုံးပဲ bye